什么？啥产品会不会买错你才进来？ဒီနေ့အရောကျွန်တော်တို့ငွေဆောင်လိုင်းကနေတွားကြမှာပါခရီးတွားလို့ရှိရင်များသောအားဖြင့်တော့အင်အားမိသားစုတွေနဲ့တွားတာများတယ်ဒါပေမဲ့ဒီတစ်ခါကတော့ကျွန်တော်မမီယုံဝယုံထရစ်ပေါ့ယုံဝလူနဲ့လိုက်တွားတာအခုကတော့ကျွန်တော်တို့ငွေဆောင်ရောက်သွားပါပြီခင်ဗျာရောက်သွားတဲ့အချိန်က12နာရီ40မိနစ်လောက်မှရောက်သွားပါတယ်ဒါတော့ကျွန်တော်တို့အဖွဲ့ပါဒီမှာ beach လာပြီးတော့အရင်အေးနေတော့အကုန်လုံးအနှွေးရည်နေပေါ့ဒီ hotel ကိုရောက်သွားတာကျွန်တော်ကတော့ငွေဆောင်ရောက်သွားတယ်လို့မခံစားရအောင်မသိရင်ပြင်ဦးလို့ရောက်သွားတယ်လို့ပဲသူ့ရဲ့အမိုးတွေကအမြင့်ပဲဆိုတော့ပြင်ဦးလို့ရအိမ်နေနဲ့တော်တော်လေးပုံစံတူလို့ရှိမှနေသွားတဲ့သူတွေကသူတို့က12နာရီလောက်မှ check out လုပ်သွားတာဆိုတော့သူတို့ထွက်သွားတော့မှအခန်းကိုဝင်ရှင်းကြတာဆိုတော့ကျွန်တော်တို့အခန်းကိုချက်ချင်းမရဘူး reception နားမှာရှိတဲ့ဒီရှိတဲ့ထိုင်ကုန်တွေမှာထိုင်ဆောင်နေရတာ2နာရီလောက်ဆောင်လာရတယ်ရရောက်ချင်းအခန်းနဲ့တန်းဝင်လို့မရဘူးလူကလည်းဆောင်ရနေကြွားပြီဆိုတော့ဘူသွားတာပေါ့နော်အဲ့ဒီတော့လောကကြီးကိုပြောချင်တာတော့ Jesus 2 hours laterနောက်ဆုံးတော့အခန်းကိုရသွားတဲ့အချိန်က2နာရီ10မိနစ်လောက်မှရသွားပါတယ်။ဒါကတော့အခုကျွန်တော်တို့အခန်းကိုသွားနေတာပါ။ကျွန်တော်တို့ရဲ့အခန်းကအပေါ်ရက်မှာဆိုတော့ဒီနာလီကနေသွားမှာပေါ့။အခုကတော့ဒါအခန်းထဲကိုရောက်သွားပြီပေါ့ဗျာ။ဒီတကားကရေချိုးခန်းတကားအပေါ်ဘက်အချမ်းမပြတော့မယ်အောက်တော့မပြတော့ဘူး။ခြေောက်တွေဆေးရတော့ကျမ်းမြင်မှာသေးနေနဲ့ပြီးနေလို့အမှန်တော့အခန်းကဒါ၂ယောက်အိအခန်းကျွန်တော်တို့က၄ယောက်လာတာနောက်ထပ်တစ်ခန်းထပ်၅ဘူးကအခန်းမရှိတော့ဘူးသူတို့အခန်းနေအကုန်ပြည့်နေတော့ဒီခန်းထဲမှာပဲ extra bed ထပ်ထည့်ပြီးနေရတာA few hours later. အခုကဒါဒီနားမှာရှိတဲ့ဘားတစ်ခုကိုကျွန်တော်တို့သွားမလို့ပါ။အတီးတယောက်ကလည်းငွေဆောင်ရောက်နေတယ်။သူကကျွန်တော်တို့ထပ်တရက်ဆိုရောက်တော့ဒီနေ့ကဒီမှာသူနဲ့ချိန်လာတာကျွန်တော်တို့ဒီမှာလာတွေ့ကြတာပေါ့။ကျွန်တော်တို့ရောက်သွားတဲ့အချိန်ကလုံးဝနေဝင်တဲ့အချိန်လေးဆိုတော့ကွက်တီပဲလာမှလာ။ဒီမှာကလူချက်တယ်ပြောလို့ကျွန်တော်တို့နေရာမရမှာဆိုလို့နည်းနည်းစောစောလေးလာတာ။ဒါပေမဲ့ကျွန်တော်တို့ငွေဆောင်ရောက်တာကြားရမလို့လားမသိဘူးဒီမှာလူသိမ့်မရှိဘူး
ဒါကတော့ဒီဘားရဲ့ညဘက် view ပေါ့နည်းနည်းလေးမှောင်နေပြီဆိုတော့ကျွန်တော်တို့ခဏနေပြန်တော့မယ် A few hours later အခုကကျွန်တော်တို့ဟိုတယ်ကိုပြန်ရောက်ပြီကျွန်တော်ဥပစာပြန်လဲလာအောင်မယ်ဒီနားမှာနည်းနည်းပပတပုံရိုက်ခြင်းတော့ပြီးလို့ရှိရင်ဒီမှာရှိတဲ့ညဘက် view လေးတွေကိုလည်းလိုက်ပြခြင်းလို့ဗီဒီယိုရိုက်ပြီးတော့နှစ်ပုံသုံးပုံလောက်အမှတ်တရတစ်ပုံရိုက်လိုက်တယ်။ The next day ဒါကတော့ day 2ရဲ့ညဘက်ကိုရောက်သွားပါပြီ။လောလောဆယ်တော့ခန္ဓာမှာကျွန်တော်တယောက်တည်းပဲပေါ့။ညဘက်ရောက်လို့ရှိရင်ဒီလိုမျိုးမီးဝါလေးတွေထူးမိနေရတယ်ကျွန်တော်အရင်သဘောကျတာ။ထုံးစံတိုင်း coffee တရတော့အားရနေ coffee ပဲပြောတော့မှာပေါ့နော်။ခဏနေလို့ရှိရင်ကော်ဖီတောက်ပြီးသွားလို့ရှိရင်ညဘက်စီးသွားဖို့ရှိလေဒါကတော့ကျွန်တော်တို့ငွေဆောင်စကွဲကိုတူတူငါးပြီးသွားတာပါကိုယ်ရေရောက်သွားတဲ့အချိန်ဟာညနေလိုလားမသိဘူးဟိုမှာလူတွေတိတ်မရှိဘူးဒီဆိုင်လေးကတော့သူကအိုက်စခရီးမ်ကိုအလိုခဲအောင်ပြန်လုပ်ပြီးအလေးလေးလေးလုပ်တဲ့ဆိုင်လေးပေါ့ပွင့်ပွင့်လင်းလင်းပြောရမယ်ဆိုရင်တော့အစားလိုမကောင်းချင်းတာဒါပေမဲ့ကျွန်တော်ပြောတဲ့သဘောမျိုးကဒီဆိုင်ကိုမကောင်းလို့ပြောတာမဟုတ်နော်ကျွန်တော်ရွေးလိုက်တဲ့ဟာချင်းနေလို့မကောင်းလို့ပြောတာ The next day ကဲဒါကတော့ကျွန်တော်ရဲ့နောက်ဆုံးနေ့ပေါ့ကျွန်တော်တို့ဒီနေ့နေခင်းဆိုကျွန်တော်တို့ပြန်တော့မယ်ဟမောသာသာပြင်ဟိုဘက်မှာအချောလီသွားကြည့်နေလိုက်ကျွန်တော်ရဲ့ဗီဒီယိုလေးဒီလောက်နဲ့ပဲအဆုံးသတ်လိုက်ပါမယ်အဆုံးထိကြည့်ပြီးတဲ့သူတွေအားလုံးကျေးဇူး